မင်္ဂလာပါခင်ဗျာပတ်စင်တင်ဆက်နေကြ AOR ရဲ့ deadline စီစဉ်ကနေကြိုးဆိုပါရစေပြည်တမ်းများခင်ဗျာအခုဆိုလို့ရှိရင်ရန်ကုန်တက္ကသိုလ်နှစ်တရာပြည့်ခဲ့ပါပြီဒီလိုပဲဒီဇင်ဘာလ9ရက်မြန်မာတက္ကသိုလ်တကြောင်မုံလာပြည့်ကျော်10ရက်နေ့မှာလဲအမျိုးသားနေ့နှစ်တရာပြည့်ပြန်ပါပြီဒီလိုမျိုးတမိုင်းမှာအရေးပါတဲ့တက်တုံနှစ်ရာပြည့်အမျိုးသားနေ့နှစ်ရာပြည့်မှာကျောင်းသားတမကတွေအနေနဲ့ဘာတွေအစီအစဉ်ရှိကြလဲဒီလိုမျိုးတမိုင်းမှာအရေးပါတဲ့တက်တုံနှစ်ရာပြည့်အမျိုးသားနေ့နှစ်ရာပြည့်မှာကျောင်းသားတမကတွေအနေနဲ့ဘယ်လိုသဘောထားကြလဲဘယ်လိုအစီအစဉ်ရှိကြလဲနောက်ပြီးတော့1962ခုနှစ်ထဲကဘုံခွဲဖျက်ဆီးခံခဲ့ရတဲ့တမိုင်းမှာရေးပါလှတဲ့ကျောင်းသားတပ်ကအဆောက်အုံပြန်လဲဖော်ထွန်းရင်းမှာဘာတွေလောက်ကြမလဲဆိုတိုင်းနဲ့ပတ်သက်ပြီးတော့ဒီပတ်ဆွေးနွေးကြမှာဖြစ်ပါတယ်ဒီကိစ္စနဲ့ဆွေးနွေးဖို့ကျွန်တော်ဖိတ်ခေါ်ထားတဲ့သူတွေကတော့ရန်ကုန်တက္ကသိုလ်ကျောင်းသားတပ်ကဥက္ကဋ္ဌကိုညင်ညီစုံနဲ့88မှာဝါနိုင်ငံလုံးဆိုင်ရာကျောင်းသားများတပ်ကကျောင်းသားခေါင်းဆောင်တူလဲဖြစ်ခဲ့ပြီးတော့အခုခါမှာပြည်သူပါတီဥက္ကဋ္ဌဖြစ်တဲ့ဦးကိုကိုကြီးတို့ပဲဖြစ်ပါတယ်ကျွန်တော်ကတော့ရဲနေပါ PR မြန်မာပိုင်းအေဒီတာပါဟုတ်ကဲ့မင်္ဂလာပါဗျာအခုကိုကိုကြီးရောကိုကြီးသောဒိတ်လိုင်းကဏ္ဍမှာအခုလိုပါဝင်ဆွေးနွေးပေးတဲ့အတွက်ကြောင့်ကျေးဇူးတင်တဲ့အကြောင်းပထမအဦးဆုံးပြောပြရသေးတယ်ဟုတ်ကဲ့ပထမအဦးဆုံးမေးခွန်းကတော့ကိုကြီးကြီးသောကျွန်တော်မေးချင်တာပေါ့ဗျာဟုတ်လားဒီအခုဒီဇင်ဘာတရက်နေ့ဆိုလို့ရှိရင်ရန်ကုန်တက္ကသိုလ်နှစ်တရာပြည့်ပြီเนาะနောက်ဒီဒီဇင်ဘာ9ရက်ပေါ့မြန်မာလူဆိုရင်လဲတစောင်းမို့လာပြည့်ကျော်10ရက်နေ့ကလည်းအမျိုးသားအောင်ပွဲနေ့နှစ်တရာပြည့်ပေါ့ဆိုတော့ဒီကာလဟာတကယ်ကိုဟလာဟိုဂုံယူဝမ်းမြောက်ဖွယ်ဟလာပြောရမယ်ဆိုလို့ရှိရင်ဒီကာလဟာကျောင်းသားလှုပ်ရှားမှုကိုတကယ်တမ်းဇောင်းပေးပြီးတော့ဖော်ပြသင့်တယ်ဟလာဟိုနိုင်ငံကြီးရဇောင်းပေးဖော်ပြသင့်တဲ့ကာလပေါ့ဗျာနှစ်တရာကျောင်းသားလှုပ်ရှားမှုကိုပြန်ကြည့်မယ်ဆိုရင်လေဟလာဟိုကိုလိုနီပညာရေးစနစ်တိုက်ဖြက်ရေးကနေပြီးတော့တဆင့်အမျိုးသားလူမျိုးရေးဟလာဖက်စင်ဆန့်ကျင်ရေးဟိုကူးပြောင်းနိုင်ခဲ့ပြီးတော့လွတ်လပ်ရေးရတဲ့နောက်ပိုင်းမှာဆိုရင်လေဒီမိုကရေစီပညာရေးစနစ်ထူထောင်ရေးဟလာတိုက်ပွဲတွေကျွန်တော်တို့ဖြတ်တန်းခဲ့ရတယ်နောက်ပြီးတော့ဒီဘက်ဟလာကျွန်တော်တို့ခေတ်ဆိုလို့ရှိရင်စစ်အာဏာရှင်ဆန့်ကျင်ရေးတွေအထိပေါ့ကျွန်တော်တို့ကျောင်းသားတမကတွေရဲ့လှုပ်ရှားမှုဟာနိုင်ငံရေးမှာရှီတန်းကနေပြီးတော့ပါဝင်ခဲ့ကြတာပေါ့ဆိုတော့အဲ့ဒီတမိုင်းကိုဂုံပြုတ်မဲ့အနေနဲ့ဟာလာရန်ကုန်တက္ကသိုလ်ကျောင်းသားတက်မကရဲ့လူမှုကွန်ရက်ဆံမျက်နှာမှာကြော်ညာတစ်ခုကျွန်တော်တွေ့ပါတယ်ခင်ဗျအဲ့ဒါဘာရေးထားလဲဆိုတော့ကျောင်းသားလှုပ်ရှားမှုတမိုင်းကျောင်းသားလှုပ်ရှားမှုတွေရဲ့တဒေတီယာတက်မကအဆောက်အုံနဲ့တက်မကယင်ပြင်းညီစတာတွေကိုဖော်ထုတ်မယ်လို့ရေးထားတာကိုတွေ့ပါတယ်ဆိုတော့ရန်ကုန်တက္ကသိုလ်ကျောင်းသားတက်မကဥက္ကဋ္ဌကိုကြီးစောအနေနဲ့ဒီနေ့လိုကာလဟလာရန်ကုန်တက္ကသိုလ်နှစ်တရာပြည့်ကာလမှာကျောင်းသားတက်မကတွေအနေနဲ့ဘလို့ခံယူချက်ရှိတယ်ဘလို့အစီအစဉ်တွေရှိတယ်ဆိုတာကိုအကျဉ်းချုပ်ပြီးတော့ရှင်းပြပေးပါခင်ဗျဒီတက်မကဟိုပြန်ကြားရေး page ကနေကြီးညာထားတာပေါ့ကြီးညာထားတဲ့သူကဒီဟိုကျွန်တော်ကဟိုခဏကပြောသလိုတော့မဟုတ်ဘူးပေါ့ကျွန်တော်ဒီတက်မကအဆောက်အဦဟိုကိစ္စမဟုတ်ဘူးကျွန်တော်ကဒီဟိုပြောရမယ်ဆိုရင်ကျွန်တော်ကအခုအချိန်မှာဒီအစိုးရကနေပြီးတော့ဟိုအာရာယာအစိုးရနေပြီးတော့ဦးဆောင်ပြီးတော့ကျွန်တော်တို့ဒီဂျာပြည့်တပင်ဟိုချင်းပါရေးကော်မတီတို့ကော်မတီတွေဆက်ကော်မတီတွေဖွဲ့ပြီးတော့ဟိုလှုပ်ရှားလုပ်နေကြတာရှိတယ်ပေါ့ကျွန်တော်တို့ဒီဂျန်ကုန်တက္ကသိုလ်ကျောင်းသားများတပ်မကအနေနဲ့ကလည်းဒီဟိုဆက်ကော်မတီကော်မတီတွေထဲမှာအရင်ကပါခဲ့တယ်ဒါပေမဲ့လည်းကျွန်တော်တို့ဒီအစည်းအဝေးတွေတက်ပြီးတဲ့အချိန်မှာကျွန်တော်တို့ဒီဟိုလုပ်ငန်းတွေကအစိုးရချပေးတဲ့အာဂျန်ဒါတွေကိုဒီဆက်ကော်မတီတွေကော်မတီတွေကလိုက်လုပ်နေရတဲ့ပုံစံရှိတယ်ဒါကြောင့်မို့လို့ကျွန်တော်တို့ကဒီလက်ရှိကျောင်းသားတွေရဲ့အကျိုးစီးပွားနဲ့ဒီကျောင်းသားတွေရဲ့ဆန္ဒမပါခဲ့တဲ့ဒီကော်မတီတွေဆက်ကော်မတီဂျာပြည့်တပင်ဟိုချင်းပါရေးကော်မတီတွေကလည်းကျွန်တော်တို့နှုတ်ထွက်ခဲ့တယ်ပေါ့နှုတ်ထွက်ခဲ့ပြီးတော့ကျွန်တော်လေ့လာသူအနေနဲ့တော့ဒီဟာတွေကိုကျွန်တော်တို့ဟိုဟိုတက်ရောက်ခဲ့တယ်တက်ရောက်ခဲ့တယ်ကျောင်းတက်သူတွေကိုဝင်လာခဲ့ဝင်လာပြီးဆိုရင်ကျွန်တော်တို့ကဒီတစ်ပုတ်ပင်ကိုတည်တယ်ဂျက်ဆင်ကိုတည်တယ်နောက်ထပ်ဒီကွန်ဗိုကေးရှင်းလုပ်နေရာကိုတည်တယ်အဓိပတီလမ်းကိုတည်ကြတယ်ဒါကကျောင်းသားတွေပဲဖြစ်ဖြစ်ဧည့်သည်တွေပဲဖြစ်ဖြစ်ဟိုတည်ကြတယ်ပေါ့ဒါပေမဲ့ကျွန်တော်တို့ကဒီဝင်ဝင်ချင်းညာဘက်မှာရှိတဲ့ဒီတမကအချင်းမြင်ဒီဟောင်းနေရာဟာဟိုမှင်းမိန်နေတယ်ဟိုမင်းမင်းအောင်ပြုလုပ်ထားတာခံနေရတယ်ဒါကြောင့်မို့ကျွန်တော်တို့ဒီရန်ကုန်တက္ကသိုလ်ကျောင်းသားများတမကအနေနဲ့ကဒီကျောင်းကိုလာတက်တဲ့ကျောင်းသားတွေပဲဖြစ်ဖြစ်နောက်ထပ်ဒီကျောင်းကိုလာလေတဲ့ဧည့်သည်တွေပဲဖြစ်ဖြစ်ဒီနေရာဟာအချိန်ကပါရှိခဲ့တဲ့နေရာလေဒီနေရာဟာဘယ်လိုနေရာဖြစ်တယ်လဲဆိုတာကိုသိဖို့အတွက်ပေါ့
ကျွန်တော်တို့ကဒီဟိုချင်းမင်းဒီဆိုင်းပုံနဲ့ဒီမှတ်တမ်းကပြပြကျွန်တော်စိုက်ရှုသွားဖို့စီစဉ်ထားတာပေါ့ဟုတ်ကဲ့ပါဟုတ်ပါတယ်တကယ်တမ်းကတော့ចောင်းသားလှုပ်ရှားမှုတမိုင်းနဲ့ပတ်သက်ပြီးတော့အဲတော်တော်လေးကိုမှိမ့်မှိန်နေတယ်လို့ပြောလို့ရတာပေါ့ဗျာအခုဒီနှစ်ရာပြည့်ဟာလာတက်တူနှစ်ရာပြည့်ကာလပါဆိုတော့ပြောရမယ်ဆိုလို့ရှိရင်ចောင်းသားတမကအဆောက်အုံပေါ့နော်ဒီနိုင်ငံရေးတမိုင်းမှာရောចောင်းသားလှုပ်ရှားမှုတမိုင်းမှာရောတကယ်ကိုအရေးပါတဲ့တက်တူចောင်းသားတမကအဆောက်အုံဟုတ်လား1962မှာဗိုလ်ချုပ်ကြီးနေဝင်ကနေပေါ့ဘုံခွဲဖြတ်စည်းပြစ်လိုက်တဲ့နောက်ပိုင်းမှာဒီပြောရမယ်ဆိုရင်ចောင်းသားတမကရဲ့ဟာလှုပ်ရှားမှုကန္နာမြေအောက်ကိုရောက်သွားတယ်လို့မျိုးဖြစ်သွားတာပေါ့ဆိုတော့ကျွန်တော်တို့ခေတ္တကလည်းဒီတိုင်းပဲចောင်းသားတမကဟိုတရားဝင်မရှိပင်မဲ့လေခုနကចောင်းသားတမကရဲ့ဟလာဟိုယနတ်နေပေါ့ခုနကចောင်းသားကြီးဂျားထဲမှာတော့ပြန့်နေတာပေါ့ကန်းကောဗန်းယနတ်နေပြန့်နေတယ်လို့မျိုးဟလာဆိုတော့ဒါပေမဲ့88ဒီမိုကရေစီလူ့အုံကြွမှုအထိပေါ့ဟလာကျွန်တော်တို့ဒီចောင်းသားတမကရဲ့အဲစိတ်ဓာတ်တွေចောင်းသားတမကဆိုတဲ့ဥစ္စာတွေကိုခေတ်ဆက်ဆက်မှာဟလာလက်ဆင့်ကမ်းပြီးတော့လှုပ်ရှားခဲ့တာပေါ့ဆိုတော့ဥကိုကြီးကိုကျွန်တော်တို့မေးချင်တာရှစ်လေးလုံးလူလူလှုပ်ရှားမှုကာလကြီးအတွင်းမှာចောင်းသားတမကပြန်လဲဖွဲ့စည်းဖို့လုပ်ကြတာဥကိုကြီးကိုဦးဆောင်ပြီးတော့ဟလာဘဂတညအဖွဲ့ချုပ်ဟိုယာယီကော်မတီဆိုပြီးတော့လုပ်ကြတဲ့အခါမှာကြတော့ကျွန်တော်မေးချင်တဲ့ဥစ္စာအဲ့လိုမျိုးကျွန်တော်တို့ဒီတပါတီအာဏာရှင်စနစ်အောက်မှာအမှောင်ဖုံးထားတာပေါ့ចောင်းသားတမကအကြောင်းကိုပိတ်ဆို့ထားတဲ့အချိန်မှာဆိုတော့တမကအကြောင်းနေနောက်ပြီးတော့ခွတောင်းစိတ်ဓာတ်ဆိုတာတွေကိုဥကိုကြီးတို့ဘလို့လက်ဆင့်ကမ်းပြီးတော့ယူလာခဲ့ကြလဲဆိုတဲ့ဥစ္စာအဲဥကိုကြီးအတွေ့အကြုံလေးနည်းနည်းတော့ပြောပြပေးပါလားဟိုကျွန်တော်တို့စီလေးလုံးမတိုင်ခင်ကတည်းကဒီခွတောင်းမှတ်အသားနဲ့ចောင်းသားတမကဆိုတာကတကယ်ဟိုတိုးတိုးတိတ်တိတ်ပေါ့နိုင်ငံရေးစိတ်ဝင်စားတဲ့ចောင်းသားတွေကြားထဲမှာပဲတည်တဲ့အမှတ်အသားဖြစ်နေတယ်ကျောင်းသားအများစုကြားထဲမှာကြတော့ဒီကျောင်းသားတတ်မှတ်ကဆိုတာတို့ဘာလို့ဆိုတာကိုပြောရရင်ပျောက်တော့ပျောက်နေပြီကျွန်တော်တို့ကျောင်းတက်တဲ့အချိန်ကအဲ့ဒီမှာထူးထူးခြားခြားကျွန်တော်ပြောချင်တာကကျွန်တော်မှာမှတ်တမ်းဓာတ်ပုံလေးတွေရှိပါသေးတယ်ကျွန်တော်1984မှာဒါနိုင်ငံတကာဆက်ဆံရေးနဲ့နိုင်ငံတကာအုပ်ချုပ်ရေးဘာသာရေးပထမနှစ်ကျောင်းသားဖြစ်နေတက်တော့ကျွန်တော်တို့ဆရာကတော်ပွဲလုပ်တဲ့အချိန်မှာနောက်ခံ background မှာခွတောင်းနှစ်ကောင်နည်းနည်းချင်းဆိုင်ထားပြီးတော့အဲ့ဒီဒီဇိုင်းကိုကျွန်တော်နောက်မှာကတ်ခဲ့တဲ့ဟာအဲ့ဒီမှာတိတဲ့ဆရာတယောက်ကချက်ချင်းလှမ်းပြီးတော့ကျွန်တော်နဲ့အတူအဲ့အခမ်းအနားပြင်ဆင်ရေးမှာညအိတ်ကြတာပေါ့အဲ့တော့ဖေအောင်မင်းတို့အဲ့ဒါကြီးကပြဿနာတက်လိမ့်မယ်တော့ဖြစ်ပါအောင်လားဆိုတော့ဟာရတယ်ဆရာတို့အဲ့တော့နောက်တစ်ခုကလည်းဟိုဖြုတ်လိုက်လို့ရှိရင်ကျွန်တော်တို့ဒီဇိုင်းစဉ်းစားထားတာကအဲ့ဒါဖြုတ်လိုက်ရင်ဟိုဟာလာဟင်းလင်းကြီးဖြစ်သွားပြီးတော့ဒီဇိုင်းအမြင်ကဘလို့မှမလှတော့ဘူးအခုမှတော့ဖြုတ်လို့မရဘူးဆရာရပါတယ်ဆိုပြီးကျွန်တော်တို့ဇွတ်သုံးခဲ့တယ်အဲ့ဒါပြောကြဆိုဆိုတော့ကျွန်တော်1984 1985မှာကျွန်တော်တို့ဒါဒီလှိုင်ပေါ့လေ RC2ဆရာကတော်ဘွဲမှာကျွန်တော်တို့ဒါခွတောင်းကိုစပြီးတော့သုံးခဲ့တာတချို့ចောင်းသားတွေတော်တော်များများကသတိတော်မထားမိဘူးအဲ့တော့အဲ့ဒီချိန်တုန်းကဒီခွတောင်းအလံဆိုတာပြောကြဆိုရင်ခွတောင်းအလံမိရင်ကိုကျွန်တော်တို့ကဒါပြောရရင်ဟိုတရားမဝင်လက်နဲ့ကင်ဆောင်မှုလိုပဲဒါကျွန်တော်တို့ချက်ချင်းကိုအဖမ်းခံရတဲ့အခြေအနေမျိုးပေါ့အဲ့ဒီမှာចောင်းသားအတမကခေါင်းဆောင်ဟောင်းကြီးတွေကနေပြီးတော့ဒါကျွန်တော်တို့88ဖြစ်တဲ့အခါကျတော့ဒီခွတောင်းအလံတို့ဘဂတတစိတ်တုံးလို့ဆိုတာတွေကိုဒါကျွန်တော်တို့စီကိုလက်လူလက်ဆင့်ကမ်းပြီးတော့လွှဲပေးတယ်ဒါဟာတမိုင်းရမှုကြီးလွှဲပေးတာပဲဆိုတော့တကယ်တကယ်ပြန်ပြောရင်ကျွန်တော်တို့1988မတ်လကိုဖုံးတော်ကိုစိုးနိုင်ကြာဆုံးပြီးတဲ့အချိန်မှာចောင်းသားတမက်ကတောင်းဆိုတာကျွန်တော်တို့စပြီးတော့ဖြစ်ပြီကျွန်တော်တို့တောင်းဆိုမှုတွေဖြစ်ပြီအဲ့ဒီအချိန်မှာလည်းအစိုးရကဘာမှမလိုက်ရောခဲ့ပဲနဲ့ရှစ်လေးလုံးရေတော်ပုံကြီးဖြစ်ပြီးတဲ့အခါကြတော့မှဒီပြောပြောပါပါကြီးအုံမြင့်ချကြရအောင်ဆိုပြီးတော့ចောင်းသားတမက်ကဟလာအစအဦးကြီးတိဆောက်ဖို့ဆိုပြီးကမ်းလှမ်းတဲ့အခါကျတော့ကျွန်တော်တို့ဒီချိန်ကကျွန်တော်ဒါဘဂဒမြာအဖွဲ့ချုပ်ကျွန်တော်တို့ဒုက္ခထပေါ့အဲ့တော့မင်းကိုနိုင်ဥက္ကဋ္ဌဒါကျွန်တော်ဒုက္ခထမူသီဇွန်ဒူဒူတွင်းရမှုအဖြစ်နဲ့ချက်ချင်းကျွန်တော်ကြေညာချက်ထုတ်ခဲ့ဒီလူထုရဲ့ဒီမိုကရေစီရေးတိုက်ပွဲလမ်းကြောင်းတဲကနေကျွန်တော်တို့ကတွေ့ပြီးသွားမှာမဟုတ်ဘူးအဲ့တော့ဟိုဆိုလိုချင်တာကကျောင်းသားတမကကိုတောင်းနေတော့မှမပေးဘဲနဲ့တနိုင်ညာလုံးအောင်ကြွပြီးတော့ဖြစ်ကာမှာကျောင်းသားလှူရှားမှုကိုချွေးသိမ့်တဲ့အနေနဲ့ပေးတဲ့ပုံစံမျိုးလို့ကျွန်တော်တို့ကအဲ့ဒီချိန်ကရှုမြင်တဲ့အတွက်ကြောင့်ကျွန်တော်တို့ပယ်ချခဲ့နောက်တစ်ချိန်ထပ်ပြီးတော့အဲ့ဒီချိန်တော့ရန်ကုန်တက္ကသိုလ်ဆရာများတက်မက်ကဒီဆရာကြီးဦးဆန်ကျင်ရွှေဘိုတို့ကနေတဆင့်ကျွန်တော်တို့စီကိုထပ်ပြီးတော့ကမ်းလှမ်းတယ်အဆောက်အဦကိုကြိုပြီးစောက်ပေးထားရမလားအရင်ပုံစံဒီဇိုင်းအတိုင်းပဲစောက်မလားဒီဇိုင်းအစ်စ်နဲ့စောက်မလားကို့ဘာကိုဒီဇိုင်းဆွဲမလားဆိုပြီးတော့ထပ်ပြီးတော့ကမ်းလှမ်းတာရှိပါတယ်အဲ့ဒီချိန်မှာလည်းထပ်ပြီးတော့ကျွန်တော်တို့ရခင်ရည်ရည်ချက်အတိုင်းပဲဒီလူတို့တိုက်ပွဲနဲ့အတူပဲစ
ဆက်လက်ပြီးတော့ဒီမိုကရေစီရေးဖို့ပဲဆက်လက်ဆောင်ရွက်သွားမယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ကြေညာချက်ထပ်ပြီးတော့ပြီးခဲ့ပါတယ်။အဲ့တော့ပြောချင်တာကကျွန်တော်တို့ဒီចောင်းသားတမကလှုပ်ရှားမှုတွေဟာကို့ចောင်းသားတမကအရေးတဲ့ပြည်သူလူထုရဲ့အရေးကိုဦးစားပေးပြီးတော့ကျွန်တော်တို့ចောင်းသားတမကဖွဲ့စည်းရေးတိဆောက်ရေးကိစ္စတွေကိုလက်အောက်ခံပြဿနာအဖြစ်ပဲကျွန်တော်တို့ကနောက်တန်းမှာထားပြီးတော့ပြည်သူလူထုတရက်လုံးရဲ့ဒီမိုကရေစီရေးအာဏာရှင်ဆန့်ကျင်ရေးကိုကျွန်တော်တို့ဒီဇိုင်းမမတ်ဆောင်ရွက်ခဲ့တယ်ကျွန်တော်တို့အရေးကျွန်တော်တို့ကိစ္စကိုဦးစားပေးပြီးတော့မဆောင်ရွက်ခဲ့ဘူးဆိုတာကိုအဲ့ဒီချိန်ကဒါရှင်လေးလုံးကာလအတွေ့အကြုံနဲ့ပတ်သက်ပြီးကျွန်တော်ပြန်ပြောချင်ပါတယ်ဟိုအသေးစိတ်တွေကျွန်တော်တို့ပြောစရာတွေအများကြီးရှိပါတယ်ဟုတ်ကဲ့ဦးကိုကြီးပြောတော့ကျွန်တော်လည်းပြန်ပြီးတော့သတိရပါဘာတမကအဆောက်အုံကြီးကိုဟုတ်လားဟိုပြောပါကြီးအုံမြချကြတာပေါ့ဆိုရဲအဲ့လိုမျိုးတမရဒေါက်တာမောင်မောင်ပြောခဲ့တာကိုအခုဆိုရင်ပဲခုဆိုမှ32နှစ်ပြည့်သွားပြီပေါ့နော်အဲဒါမဲ့ကျောင်းသားတမကအဆောက်အုံကအခုတတိတော့ဗမာရေမတိရသေးတဲ့အခြေအနေပေါ့ဆိုတော့ဒါပေမဲ့ဦးသိန်းစိန်အစိုးရခစ်တုံးကတော့ဟာလာဟိုဟိုကော်မတီတစ်ခုဖွဲ့တယ်ဆိုတာလည်းကျွန်တော်တို့သိတယ်ဦးကိုကြီးကလည်းပါခဲ့တယ်ဒါပေမဲ့တစ်ခုရှိတာအကြောင်းသက်မကနဲ့ဟာလာဆက်ဆံရေးကတိတ်ပြီးတော့အဲ့သူတို့အစိုးရနဲ့ဟိုမကောင်းတော့ပေါ့အဓိကကတော့2015မှာအမျိုးသားပညာရေးဥပဒေကိုကန့်ကွက်ဆန္ဒပြပြီးချီတက်မှုကိုဟာလာရန်ကုန်ပေးမဝင်မဲနဲ့ပဲကိုးကဒီလက်ဘရောင်းမှာရိုင်းနဲ့ဖြိုခွင်းခဲ့တဲ့နောက်ပိုင်းမှာပို့ပြီးတော့ဆက်ဆံရေးကဆိုးသွားတာပေါ့ဒါပေမဲ့ဒီဘက် NLD အစိုးရလက်ထက်မှာကြတော့ဟာလာဒီတက်မကအဆောက်အုံပြန်ဆောက်ကြမယ်ဆိုပြီးတော့အားလုံးဟောစီဝေးလောက်ကြတယ်နောက်ပြီးတော့ဝင်ကြီးချုပ်ရန်ကုန်တိုင်းဝင်ကြီးချုပ်ဦးဖြိုးမင်းသိန်းကိုယ်တိုင်အဲ့လိုမျိုးတက်တက်ကြွကြနဲ့ပါဝင်တာတွေကိုတရင်တွေမှာတွေ့ရတာပေါ့ဒါပေမဲ့အခုတက်တီအဲ့အခြေအနေတွေဘလို့ဆက်ရှိနေတည်းလေဆိုတဲ့ဥစ္စာကိုကျွန်တော်တို့မသိကြတဲ့အခါမှာကြာအမများဒီចောင်းသက်သမကဆောက်အောင်ပြန်လဲပေါ်ထွန်းရေးကိုတည်ကျင်နေကြတာပေါ့ဆိုတော့ပထမအဆုံးဟိုကကိုကြီးကြီးစောအနေနဲ့ဒီရန်ကုန်တက္ကသိုလ်ចောင်းသက်သမကများဟလာရန်ကုန်တက္ကသိုလ်ចောင်းသက်သမကတွေဘက်ကနေပြီးတော့ဘလို့ခံယူချက်ရှိတယ်ဘလို့အမြင်ရှိတယ်ဆိုတာကိုရှင်းပြပေးပါဦးဗျဟုတ်ကဲ့ဟိုကကျွန်တော်တို့ဒီရန်ကုန်တက္ကသိုလ်ចောင်းသားများသမကအနေနဲ့ပေါ့တို့ဒီဟိုဒီတမကအဆောက်အဦးကိုပြန်စောင့်ငယ်လို့လုပ်ခဲ့တဲ့အချိန်မှာပေါ့အချိန်မှာကျွန်တော်တို့ဒီရန်ကုန်တက္ကသိုလ်ကျောင်းသားများတမကဘာကတာများအဖွဲ့ချုပ်တို့အနေနဲ့ကျွန်တော်တို့ရှိခဲ့တယ်ပေါ့အခု2019 2020အမှုဆောင်မဟုတ်သေးဘူးပေါ့အရင်အမှုဆောင်ဟိုအနေနဲ့တော့ဟိုရှိခဲ့တယ်ဒီကျွန်တော်တို့ရန်ကုန်တက္ကသိုလ်ကျောင်းသားများတမကဟိုဘာကတာများအဖွဲ့ချုပ်အနေနဲ့ကျွန်တော်တို့ဟိုဒီတမကအဆောက်အဦးပြန်စောင့်ဖို့ဒီအစိုးရကနေပြီးတော့လုပ်တဲ့အပေါ်မှာကျွန်တော်တို့ဒီရှေ့ရမျိုးဆက်တွေရောနောက်ထပ်ဒီဟိုသက်လို့အခုလှူရှားနေတဲ့တမကဒီရောကျွန်တော်တို့ဝိုင်းပြီးတော့ဆွေးနွေးခဲ့ကြတယ်ပေါ့ဆွေးနွေးခဲ့ကြတဲ့အချိန်မှာကျွန်တော်တို့ကဒီဟိုလက်ရှိမှာကျွန်တော်တို့က2015အမျိုးသားပညာရေးဥပဒေကိုကျွန်တော်တို့ကတပိတ်ပေါက်ထားစေဖြစ်တယ်ပေါ့ဟိုဖြစ်တယ်နောက်ထပ်ဒီဒါကြောင့်မလို့ကျွန်တော်တို့ကဟိုဒီတမကများလွတ်လပ်စွာဟိုတရားဝင်လှူရှားရက်တည်ဝင်ကလည်းကျွန်တော်တို့ကမရှိသေးတဲ့အခြေအနေရှိတယ်ဟိုဘလောက်ပဲကျွန်တော်တို့ဟိုဒီရုံးခန်းနေပေးတယ်ပြောပြောဟိုဟိုဘလောက်ပဲဟိုတောင်းဆိုတာတွေလုပ်ပေးတယ်ပြောတကယ်ဟိုအမှန်တကယ်မှာကြာတော့ကျွန်တော်တို့ကဟိုတူတူတမျိုးကြည်ကြဲတမျိုးနောက်ွယ်မှာဖိနှိပ်ခံရတာတွေရှိတယ်နောက်ထပ်ဒီကန့်သက်ခံရတာတွေရှိတယ်ပေါ့ဟိုအဲ့လိုအခြေအနေတွေရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ကဟိုဒီဟိုတောက်ခတမကတမကမရှိဘဲနဲ့တမကအဆောက်အဦးဆောက်ပြီးတော့ကျွန်တော်တို့ကဒီတမကအဆောက်အဦးမှာဘာကြီးသွားထားမှာလဲဆိုတဲ့ဟာမျိုးကျွန်တော်တို့စီမှာစဉ်းစားချက်ရှိတယ်ပေါ့ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ဒီဟိုတမကနေလွတ်တက်စွာတရားဝင်ယက်တီကွင်းကပထမဒီတမကအဆောက်အဦးဟိုဆောက်ဖို့ကဒုတိယဆိုပြီးတော့ကျွန်တော်တို့စဉ်းစားခဲ့တယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီဟာကိုဟိုတက္ကသိုလ်တမယုံမှာရှိမျိုးဆက်အတီးတီးရောကျွန်တော်တို့တမကအတီးတီးရောတက်ရောက်ပြီးတော့ဆွေးနွေးခဲ့တယ်။ဆွေးနွေးခဲ့ပြီးတော့ကျွန်တော်တို့ဒီအစိုးရကလုပ်တဲ့ဟိုဟိုအဲ့ဒီအချိန်တုန်းကလုပ်ခဲ့တဲ့ဒီလုံဟိုတမကအစအုပ်ပြန်ဆောက်ဖို့ဆိုလဲဟောကိစ္စကိုကျွန်တော်တို့ကန့်ကွက်ခဲ့တယ်ပေါ့။ဦးကိုကြီးအနေနဲ့ရောဒီအခုကျောင်းသားတမကပြန်လဲပေါ်ထွင်းနေပတ်သက်ပြီးတော့ဗာများအဲ့လိုမျိုးဖြည့်ဆွက်ပြောချင်တာများရှိလဲဗျ။2012မှာကျွန်တော်တို့အချင်းထောင်တွေကနေပြန်လွတ်တော့ပြန်လွတ်တော့နိုင်ငံရေးအခင်းကျင်းကကျွန်တော်တို့ထောင်မကြခင်အခြေအနေနဲ့ပြောင်းသွားတာကတော့2008ဖွဲ့စည်းပုံရပေါ်ပေါက်လာတဲ့အစိုးရအစရှိသဖြင့်ပြစ်လာတယ်။နောက်နိုင်ငံရေးကျင်းသားတော်များများပြန်လွတ်တယ်။ပြည်ပကတက်ကြွလှူရှားသူတွေပြန်ဝင်ခွင့်ရတယ်။နောက်မီဒီယာအထိုက်လျောက်လွတ်လပ်လာတယ်၊ပွင့်လင်းလာတယ်။ဆိုတော့အဲ့ဒီအခြေအနေမျိုးမှာကျွန်တော်တို့ကြုံခဲ့ရတဲ့အခါကျတော့ကျွန်တော်တို့ဒီတမကနဲ့ပတ်သက်ပြီးတော့ရန်ကုန်တက္ကသိုလ်ပြန်လဲရှင်သန်ရေးနဲ့တောင်းသားတမကပေါ်ထွန်းရေးဆိုပြီးကျွန်တော်တို့ကော်မတီတရက်ဖွဲ့ခဲ့ပါတယ်။ဖွဲ့တော့အဲ့ဒီအချိန်တုန်းကကျွန်တော်တို့အစောဆုံးမျိုးဆက်ဆိုရင်1936ပေါ့ဘိုးကျောင်းဆန်းတို့မျိုးဆက်ကဆရာကြီးတကုံတာယာကတက်ရှိထင်ရှားရှိပါသေးတယ်။အ
အဲ့တော့အဲ့ဒီကနေစပြီးတော့ကျွန်တော်တို့ကမျိုးဆက်အားလုံးပါဝင်နိုင်အောင်စုစည်းပြီးတော့အဲ့ဒီရန်ကုန်တက္ကသိုလ်ပြန်လဲရှင်တန်ရေးနဲ့သောင်းသားတမကပေါ်ထွန်းရေးကော်မတီတရဖွဲ့စည်းခဲ့ပါတယ်။ဥပမာဒါ62 7 July ဆိုရင်အငယ်ဦးလာရွှေတို့ပါလာတယ်ပေါ့။နောက် 9456 ကျောင်းသားခေါင်းဆောင်တွေပါလာတယ်။နောက်ကျွန်တော်တို့88မျိုးဆက်နောက်ဒါ2000အစရှိတဲ့ပြင်အဲ့ဒီမျိုးဆက်တွေတော်တော်များများစုစည်းပြီးတော့ကော်မတီကျွန်တော်တို့ဖွဲ့စည်းခဲ့ပါတယ်။အဲ့ဒီကော်မတီကနေပြီးတော့ရန်ကုန်ငွေကျွန်တော်တို့ပြက်ကြတဲ့ထုတ်ရောင်းတာတို့နောက်တကပကြီးပြပွဲလုပ်တာတို့အစရှိတဲ့လှုပ်ရှားမှုတွေရှိခဲ့ပါတယ်။ဒါဆိုတော့လက်ရှိနိုင်ငံတော်တိုင်ငံပုတ်ကိုဒေါအောင်ဆန်းစုကြည်ကိုလည်းပဲသဘောထားရယူပြီးတော့အဲ့ဒီကော်မတီမှာကျွန်တော်တို့နာယကအဖြစ်နဲ့ထည့်သွင်းခဲ့ပါတယ်။သို့တော့အဲ့ဒီကော်မတီရဲ့လှုပ်ရှားမှုဆောင်ရွက်မှုတွေနဲ့ဒါနောက်ပိုင်းတမကအဆောက်အုံဆော့ဖို့ကြိုးပမ်းတဲ့လှုပ်ရှားမှုတွေဟာဝင်းဆက်ပြတ်သွားပြီးတော့အဲ့ဒီကော်မတီရဲ့အခန်းကဏ္ဍပါပျောက်ဆုံးသွားတယ်လို့ဖြစ်ပါတယ်။ဆိုတော့ဒါကကျွန်တော်တို့လက်တွေ့ကြုံရတဲ့ပြဿနာအဲ့ဒီတော့ဒါကျွန်တော်ကဒီတမကဒီဇိုင်းကိုကျွန်တော်အဆိုပြုခဲ့တာရှိပါတယ်။အဲ့ဒါဘာလဲဆိုတော့တမကအဆောက်အုံကမြေပေါ်မှာဘုံခွဲဖြက်စီးခံလိုက်ရတယ်ဆိုပေမဲ့မြေအောက်မှာဖောင်ဒေးရှင်းလိုင်းတွေရှိတယ်။အဲ့တော့အဲ့ဒီအချိန်မှာရခင်ဒီစေဆိုးကလက်ထက်မှာကလေးကဟိုစေတနာဆိုးနဲ့အပင်တွေစိုက်ပစ်ခဲ့တာ။အဓိကကဒီတမကမြက်ခင်းပြင်နေရာကိုចောင်းသားတွေစုဝေးလို့မရအောင်ဆိုတဲ့ရည်ရွယ်ချက်နဲ့လုပ်ခဲ့တာ။ဟုတ်မျက်စိပတာရလည်းမဖြစ်ဘူးအဲ့ဒီစိန်ပန်းပင်တွေကိုတောင်တပင်မြောက်တပင်ထိုးထားတဲ့ကိစ္စတွေဟာကြာလာတာနဲ့အမျှဒီအပင်ရဲ့အမြစ်တွေကမြေအောက်မှာရှိတဲ့တမကအဆောက်အုံရဲ့အုတ်မြစ်တွေကိုထိုးခွဲဖျက်ဆီးနေပြီဒါကြောင့်မလို့အဲ့ဒီစိန်ပန်းပင်တွေကိုခုတ်ပေးဖို့အဲ့ဒါကျွန်တော်တိုက်တွန်းတောင်းဆိုခဲ့တာဒီဒေါက်တာအောင်သူပါမောက္ခချုပ်လက်ထက်ကတည်းကနေပြီးတော့ဒါဥပိုးကောင်းအထိကျွန်တော်ပါချုပ်အဆက်ဆက်ကိုလည်းကျွန်တော်ဒါကိုတိုက်တွန်းခဲ့ပါတယ်ပြောခဲ့ပါတယ်သို့တော့အခုချိန်အထိအဲ့ဒီအပင်တွေကိုမခုတ်ရဲတာကအလားဟိုကာကွယ်ဦးစီးချုပ်ရဲ့သဘောတူညီချက်ရယူဖို့လိုလို့လား25ရာခိုင်နှုန်းရဲ့သဘောထားလိုလို့လားဆိုတာကကျွန်တော်တို့ဒါတော်တော်ကိုဟိုမေးခွန်းထုတ်เสียဖြစ်တယ်အဲ့တော့ဒီအပင်တွေခုတ်ပြီးတော့ကျွန်တော်တို့ဒါအဲ့တုန်းကအဆူပြုတ်တဲ့ပုံစံကဒီတမကအဆောက်အုံဖောင်ဒေးရှင်းလိုင်းတွေကိုကျွန်တော်တို့ကပြန်ပြီးတော့ရေရှည်ခံအောင်ထိမ့်သိမ့်ပြီးတော့အဆောက်ဦးဆောက်တဲ့အခါမှာအပေါ်ကနေပြီးတော့လူလိုပေါင်းမြင်ရတဲ့ဒီ transparent flow ပေါ့ဒါမှန်ခင်းတယ်ဆိုပါတော့အဲ့ဒီဟာခင်းပြီးတော့အပေါ်ကနေအဆောက်အုံဆောက်ရင်ဝင်လာတဲ့သူတိုင်းကတစ်ချိန်လုံးကဒီနေရာမှာတမကအဆောက်အုံကြီးရှိခဲ့တယ်ဆိုတာကိုအမြဲတမ်းအမှတ်ရနေတယ်။နောက်ဒီလိုအကျံပတ်ဖြည့်ရှင်းမှုမျိုးဟာပြဿနာကိုမဖြည့်ရှင်းနိုင်ဘူး။နောက်နောက်ကိုဒီလိုဖြည့်ရမျိုးမဖြစ်အောင်ဆိုတဲ့တမိုင်းသင်ခန်းစာကိုလည်းကျွန်တော်တို့ကလေးလေးနက်နက်ပေးနိုင်လိမ့်မယ်လို့ယုံကြည်ပြီးတော့အပေါ်ကနေပြီးတော့မှဒီဇိုင်းဆောက်ဖို့ဒီဇိုင်းဆောက်တဲ့အခါမှာလည်းပဲဘေးမှာရှိတဲ့ဒီ colonial style architecture တွေနဲ့လိုက်လျောညီတွေ့ဖြစ်အောင်လုပ်ဖို့နောက်တော့ကကျောင်းသားတွေလမ်းဖြတ်ကူးတဲ့အခါမှာဟိုဘက်ကကျွန်တော်တို့ဒါတက်သူစာဟုတ်ရောင်းဆိုင်ရှိတယ်တက်သူဆေးရုံရှိတယ်အဲ့ဒါကိုဒီ under pass ပေါ်ဒီလမ်းအောက်ကနေပြီးတော့ဥမင်နဲ့တူးတဲ့ဟာမျိုးတွေအထိကျွန်တော်တော်တော်စိတ်ကူးရင်ပြီးတော့ကျွန်တော်ဟိုပြောခဲ့ဆိုခဲ့တာတွေရှိပါတယ်အဲ့ဒါရဲ့အဓိကအသက်ကတော့ကျွန်တော်တို့ကဒီအပင်တွေခုတ်ဖို့ပဲအပင်တွေခုတ်မှအောက်က foundation line တွေကိုကျွန်တော်တို့ပြန်ပြီးတော့ထိန်းသိမ်းနိုင်အခုဘလောက်ထိတောင်ဟိုထိုးခွဲနေပြီလဲဖျက်ဆီးနေပြီလဲဆိုတာကိုကျွန်တော်တို့မခံမှန်းနိုင်ဆိုတော့အဲ့ဒီဟာကျွန်တော်တို့အကြံပြုချက်တွေအားလုံးကလည်းအဲ့ဒီချိန်တုန်းကတော့အားလုံးကကြာကျွန်တော်တို့ဟိုသဘောကျကြတယ်သို့တော့လက်တွေ့အကောင့်တွေပေါ်ဖို့မှာနောက်ဆုံးအဲ့ဒီကော်မတီကို၌ကဟိုဘာမှအသက်မဝင်တော့ဘဲနဲ့ကျွန်တော်တို့ရပ်တန့်သွားတဲ့အခြေအနေဖြစ်ခဲ့အဲ့တော့ပြောချင်တာကတမကခုနကဒီလက်ရှိကျွန်တော်တို့မျိုးဆက်ဒါဘာဂတဒီရန်ကုန်တက္ကသိုလ်တမကဒါចောင်းသားခေါင်းဆောင်ဒီစဉ်းစားတယ်စဉ်းစားချက်ဟာလည်းဒါအရေးကြီးပါတယ်ဆိုတော့တမကအဆောက်အုံကြီးဖြစ်သွားပြီးတော့ဝိညာဉ်ကចောင်းသားတမကဒီတရားဝင်ရှင်တန်ဖို့ဆိုတာဒါဟာကျွန်တော်တို့ဆက်ဆက်ပြီးတော့ဆောင်ရွက်ရမယ့်ကိစ္စဖြစ်တယ်အဲ့တော့အဆောက်အုံကတော့တခုပါပါလဲဆိုတော့ historical monument ဖြစ်တယ်။ဒါဟာသူကတမိုင်းဝင်အထင်းအမှတ်အဆောက်အဦးကြီးဖြစ်တယ်။ဒီအဆောက်အဦးကြီးကနေမြူသားကောင်းဆောင်တွေလွတ်လပ်ရေးကောင်းဆောင်တွေဝေထုတ်ခဲ့တယ်။အာဏာရှင်ဆန့်ကျင်ရေးအဆက်ဆက်ကိုလည်းဒါကျွန်တော်တို့ဒီကျောင်းသားတမကဟာထိတ်တန်းကနေကျွန်တော်တို့ဟိုရှေ့တက်ဦးကနေကျွန်တော်တို့ဦးဆောင်ပြီးတော့ဆောင်ရွက်ခဲ့တယ်။ဒါကြောင့်အာဏာရှင်ဆန့်ကျင်ရေးနဲ့ဒီမိုကရေစီရေးလှုပ်ရှားမှုမှာတကယ်အလေးအနက်အတိမတ်ပြုရမယ်မှတ်တမ်းတင်ရမယ်ကျောင်းသားတမကအဆောက်အုံဒါပြန်လဲပေါ်ပေါက်လာဖို့နောက်ចောင်းသားတမကတွေဒါတရားဝင်ရက်တီရှင်တန်နိုင်မှုကိစ္စဟာတစ်ဆက်တည်းဆောင်ရွက်ရမယ်ကိစ္စလို့ကျွန်တော်ဒီလိုမြင်ပါတယ်။ဟုတ်ကဲ့ခင်ဗျာခုလိုမျိုးဝင်ရောက်ပြီးတော့ဆွေးနွေးပေးတဲ့ကိုကြီးစောရောဦးကိုကြီးရောကျေးဇူးတင်တဲ့အကြောင်းပြောပြပါစီဗျာ